ညီမနိုင်ငံမှာတနိုင်ငံလုံးမိုင်းကင်းစင်ဖို့နှစ်ပေါင်း30လောက်အချိန်ယူရမယ်လို့မိုင်းပညာပေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့ကဦးတန်းစင်ကပြောပါတယ်မိုင်းသိပညာပေးနဲ့မိုင်းဆိုင်ရာလှုပ်ရှားဆောင်ရွက်မှုများအားထောက်ပံ့ပေးရေးနိုင်ငံတကာနဲ့ထိမ့်မှန်နေတယ်ဒီနေ့ဧပြီလ၄ရက်နေ့မှာကန်တော်ဤပဲလေးဆော်တယ်မှာပြုလုပ်တဲ့ပွဲမှာပြောသွားခဲ့တာပါဘာမှပြုလို့ပါမျိုးက
ကြီးမဲ့ကံမဲ့ထောင်ခဲ့တဲ့အတွက်ဘယ်နေရာတွေမှာမိုင်းရှိရမသိကြဘူးအဲ့တော့တရားကိုမိုင်းရှင်းလင်းရေးပညာရအရာပထမဆုံးဟိုခုနပြောသွားတဲ့အတိုင်းပေါ့စာပေးအစဉ်စဉ်လိုရမယ်နန်းတက်နီကယ်စာပေးဆိုတာပထမလိုရမယ်နောက်ကတက်နီကယ်စာပေးဆိုတာလိုရမယ်ပြီးတော့မှသူကမိုင်းရှင်းလင်းရေးလိုရမယ်အဲ့တော့နှစ်30လောက်အနည်းဆုံးရှင်းမှာပြမပြီးရမိုင်းရကင်းစင်လို့ရမယ် မိုင်းထိထားသူတအုပ်ဖြစ်တဲ့ရွှေကြည်မျိုးနယ်ကအသက်50ခွန်းနှစ်အရွယ်ရှိဦးကျော်တင်ကမိုင်းထိခံရတာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။စာဝင်းနေခြေတော်မှာဒုက္ခရောက်တာပေါ့မိသားစုဒုက္ခရောက်တာရှေ့ကဦးစီးကထိခိုက်ပြီးတော့နောက်ဘက်မှာစာဝင်းနေမှာခက်ခဲမှုတွေရှိတာပေါ့အလုပ်တွေကချော့ချော့တင်းဆောင်းတွေဖြစ်ကုန်တာပေါ့တော်တော်လေးဒုက္ခရောက်ကြပါတယ်အခုလက်ရှိဘဝတူတွေကဒလူတွေပဲအကုန်
သူတွေအပါအဝင် NGO တွေနဲ့လူမှုဝန်ထမ်းဦးစီးဌာနကတာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ်။ဒါအပြင်မိုင်းရှင်းလင်းရေးနဲ့ပတ်သက်ပြီးလက်တွေ့သရုပ်ပြလှုပ်ဆောင်မှုတွေကိုလည်းဆောင်ရွက်ခဲ့ပါတယ်။